၉၈၈၉ကုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်73ဥစိန်လှိုင်နှင့်ဥချန်တာလုံးအီစီရင်ထုံးအော်ဒီယိုဘုတ်ကိုအထပ်တန်းရှစ်နေဥအောင်ခိုင်ဦးအထပ်တန်းရှစ်နေထော်ပြည့်ပြည့်ဖြိုးနှင့်တရားလှတ်တော်ရှစ်နေဥထိန်လေးဦးတို့မိသားစုကစီစဉ်စောင့်ရွက်ပြီးဒေါ်ယူပါဆောင်မင်းမှဖတ်ကြားခြင်းဖြစ်ပါသည်တရားမပြင်ဆက်မှုဥက္ကဋ္ဌအဖြစ်ဥခင်မောင်ကျော် အဖို့ဝယ်များအဖြစ်ဥပမော်နှင့်ဥွ့တံမုံတို့ပါဝင်သောဗဟုတရားစီရင်ရေးအဖွဲ့ရှိတွင်ဥစိန်လှိုင်းနှင့်ဥချံတာလုံးတရမကျင့်ထုံးဥပတိပုံမ6ခန်းကြီးမွှွေမပြောင်းနိုင်သောပစ္စည်းနှင့်ဆက်လင်းသောအယောင်းဝယ်ဗရိညင်အတိုင်းဆောင်ရွက်ပေးစီလိုမှုကိုပစ္စည်းတရားအရ၌အမှုတံပိုးအရာစီရင်ပိုင်ခွင့်ရှိသောတရားရုံးတွင်ဆွဲဆိုရမည်ဖြစ်ခြင်းရှင်ပုံမပါပြဋ္ဌာန်းချက်တို့သည် တရမကျင်ထုံးဥပတိပုံမ20ကကြီးပါပြထန်းချက်တို့ကိုလွတ်မှုသည်ဆုံးဖြတ်ချက်မွှွေမပြောင်းနိုင်သောပစ္စည်းနှင့်ဆက်ရင်းသည့်အယောင်းဝယ်ဗရိညင်အတိုင်းဆောင်ရွက်ပေးစီလိုမှုမှာမွှွေမပြောင်းနိုင်သည့်ပစ္စည်းနှင့်ဆက်ရင်းသောအခွင့်အရေးကိုအဆုံးအဖြတ်ပေးရန်အရေးဆိုသောအမှုဖြစ်သောယုံမားဖွယ်မရှိချေမွှွေမပြောင်းနိုင်သည့်ပစ္စည်းနှင့်ဆက်ရင်းသောအယောင်းဝယ်ဗရိညင်အတိုင်းဆောင်ရွက်ပေးစီလိုမှုသည် တရမကျင့်ထုံးဥပဒိပုံမ16ဂါကြီးနှင့်အကျုံးဝင်သည့်ဖြစ်၍ယင်းဆွဲဆို့မှုကိုပစ္စည်းတရားအရဟတ်အမှုတံဘူးအရစီရင်ပိုင်ခွင့်ရှိသောတရားယုံတွင်ဆွဲဆို့ရမည်ဖြစ်သည်။ခမံဆုံးဖြတ်ချက်တရမကျင့်ထုံးဥပဒိပုံမ20တွင်ဤပုံမပါပြဋ္ဌာန်းချက်များသည့်ပုံမ16အပါအဝင်ရှေ့ကလာသောကံတချက်များကိုအထောက်အထားပြရမည်ဖြစ်ကြောင်းပြဋ္ဌာန်းထားသည်။ ပုံမ16ဂါကြီးပါပြထန်းချက်တို့သည်ပုံမ20ဂါကြီးပါပြထန်းချက်တို့ကိုလွှမ်းမိုးသည်။လျှောက်ထားသူအတော့ဥမ္မောင်းမဗဟုတရားယုံရှိနေ။လျှောက်ထားခံရသူအတော့ဥကိုကိုလီဗဟုတရားယုံရှိနေ။တရားကြီးအကြံပေးဥကြွထုံးအောင်။ရှမ်းပြည်နယ်တရားရုံးတရမကြီးမြို့အမှတ်73မြင်းဆောင်86ကလောတွင်လျှောက်ထားခံရသူဥချန်တာလုံကလျှောက်ထားသူဥစိန်လှရင်ဘော် ထန်ကိုရ82ခုနှင့်ဇူလိုင်လ6ရက်နေ့၌ဦးစိန်လှိုင်နှင့်ဦးချန်တာလုံတို့ချက်စုသောနှစ်ဦးသဘောတူခရီးစားကျောက်အတိုင်းရှမ်းပြည်နယ်ကလောမြို့အမှန်ကားရက်ွက်တွင်တရှိသောတိုက်ခန့်အိမ်နှင့်ရင်းအိမ်တရှိရမီးကိုတန်ဘိုးငွေ8,000ကျပ်ဖြင့်ရောင်းချသောစားကျောက်ချက်စုပြီးယင်းတရားဆွဲဆိုသည်ရင်းအမှုတွင်ဦးစိန်လှိုင်ကအခြားအကြောင်းပြချက်များအပြင် အမှုကိုရံကုန်တိုင်းတရားယုံတွင်သာဆွဲဆူခွင့်ရှိကြောင်းဆွဲဆူသောအမှုမှာလည်းကာလအစီခံသက်ကြော်လွန်နေကြောင်းဥချန်တာလုံးကိုကသောပရိញင်အာဥပတိသည်ရှမ်းပြင်းနေတွင်အာနာတက်ရောက်ခြင်းမရှိ၍အမှုဆွဲဆူပုံဆွဲဆူနီးမှာရွင်နေကြောင်းနှစ်ဦးသဘောတူစာချုပ်ပါအစီခံနှင့်မကိုက်ညီဘဲလွဲမှားသောတတာခွင့်ကိုတောင်းဆိုထားခြင်းကြောင့်လည်းအမှုဆွဲဆူပုံဆွဲဆူနီးမှာရွင်နေကြောင်းစသည်ဖြင့်ချိန်ပါထားသည် ရှမ်းပြိနေတရားယုံကရှင်ဥပဒေပြေတနာနှင့်ဆက်လင်း၍ပဏာမငင်းချက်လေးခုထုံနှုတ်ကြနာပြီနောက်ငင်းချက်သုံးခုကိုတရေလိုဥ chrotron လုံးအားအတာပေးဆုံးဖြတ်ခဲ့ပြီးငင်းချက်တစ်ခုကိုစစ်ဆေးပြီးမှဆုံးဖြတ်မိဟုအမိတ်ချမှတ်ခဲ့သောကြောင့်တရေပြဥဆိုင်လှန်ကမကြိနေ၍ဗဟုတရားယုံ၌ဤတရေမှပြင်စင်မှုကိုတင်သွင်းခြင်းဖြစ်သည်ရှမ်းပြိနေတရားယုံကထုံနှုတ်ခဲ့သောပဏာမငင်းချက်များမှ ၄ယခုအမှုကိုရံကုန်တိုင်းတရားယုံတွင်တရားဆွဲဆိုရန်အကြောင်းပေါ်ပေါက်သဖြင့်ရှမ်းပြိနေတရားယုံတွင်ဆွဲဆိုခွင့်မရှိဆိုခြင်းမှန်သလား၃ယခုအမှုဆွဲဆိုရန်ကာလစီခန့်သက်ကြာလုံနေပြီဖြစ်၍လက်မှတ်အသင့်ဆိုခြင်းမှန်သလား၄ပရိញရှင်အာဥပရိသည်ရှမ်းပြိနေအတွင်းအာနာတရောက်မှုမရှိသဖြင့်ယခုအမှုကိုဆွဲဆိုခွင့်မရှိဆိုခြင်းမှန်သလား၅ ခရိစာချုပ်အယဆူပါကတရေလူကတရေပြိုင်ထံမှဆေယံငွေဤတဆကိုသာတောင်းဆိုပိုင်ခွင့်ရှိပြီးအိမ်ဥပစာအပီးအပိုင်ရောင်းချစီလိုသောအမိတ်ဒီဂရီကိုတောင်းဆိုခွင့်မရှိဆိုခြင်းမှန်တလားစသည်တို့ဖြစ်သည်ငင်းချက်အမှန်နှစ်နှင်းဆက်လင်း၍တရေမကျင်ထုံးဥပတိပုံမှဆက်ချောက်ကာကြီးနှင့်ကာကြီးတို့အယရှမ်းပြိနေတရားယုံတွင်ဆွဲဆိုခွင့်ရှိသည်ဟု၍၎င်း ငင်းချက်အမှတ်3နှင့်ဆက်လင်း၍ကာလအစည်းကမ်းသက်အာဥပဒေတီရှမ်းပြည်နယ်တွင်အာနာတတရောက်မှုမရှိသောကြောင့်ဆွဲဆိုမှုကိုလက်ခံနိုင်သည်ဟု၍၎င်းငင်းချက်အမှတ်၄နှင့်ဆက်လင်း၍ပြည်ညင်အာဥပဒေတီရှမ်းပြည်နယ်တွင်အာနာတတရောက်ခြင်းမရှိတော်လေမြန်မာနိုင်ငံတရားဥပဒေများဆိုင်ရာအာဥပဒေပုံမှန်73 3အရအိယမှုကိုဆွဲဆိုခွင့်ရှိသည်ဟု၍၎င်း ငင်းကျအမှန့်ငားနှင့်ဆလင်း၍တရလူနှင့်တရပြိုင်တို့တွင်မြေသူကဂရိပြက်ွက်ကျောင်းကိုစစ်ဆေးပြီးမှဆုံးဖြတ်မည်ဟူ၍၎င်းဖြေဆိုးအမိတ်ချမှတ်ခဲ့သည်။ရှောက်သားသူဤရှီနေကအယောင်းဝဲဂရိစာကျုပ်ကိုရန်ကုန်မြို့၌ချုပ်ဆိုခဲ့ခြင်းတရပြိုင်ဥဆိုင်လှိုင်းသည်ရန်ကုန်မြို့၌နေထိုင်လျက်ရှိပြီးရန်ကုန်မြို့၌ပင်အလုတ်လောက်ကိုင်းလျက်ရှိခြင်းရှောက်သားခံရသူဆွဲဆိုသောအမှုမှာ ဖရီးပြက်ကွက်မှုကြောင့်ရောချင်းရလိုမှုသာဖြစ်ခြင်းစသည့်အချက်များကိုညှိနှုံ၍လျှောက်ထားခံရသူဆွဲဆိုသောအမှုသည်တည်ရမကျင့်ထုံးဥပဒေပုံမှ20ကာကြီးနှင့်ဂားငယ်တို့တွင်ကြုံဝင်သည့်ဖြင့်ရန်ကုန်တိုင်းတရားရုံး၌သာဆွဲဆိုရမည်ဖြစ်ကြောင်းထင်ရှားပါလျက်ရှမ်းပြည်နယ်တရားရုံးကပုံမှ16ကာကြီးနှင့်ကာကြီးတို့အယရှမ်းပြည်နယ်တရားရုံး၌ဆွဲဆိုခွင့်ရှိသည်ဟုကောက်ယူဆုံးဖြတ်ခြင်းမှမှာတွင်ကြောင့်တင်ပြလျှောက်လေသည် တရမအင်ထုံးဥပဒေပုံမှ16ကြာကြီးနှင့်ကြာကြီးတို့တွင်အောက်ပါအတိုင်းပြဋ္ဌာန်းထားသည်16 subject to the pecuniary or other limitation prescribed by any law suit A for the recovery of immovable property with or without rent or profit D for the determination of any other right to or interest in immovable property she be instituted in the court within the local limits or whose jurisdiction the property situate show tha <speaking> khan ya tu di a chin phe a saw a au hne <foreign> mye go la ya ya lo chang swae su tha chin ma shi be sa chauk chauk pei si lo mhu da swae su tha di phye ywe ti ya ma jin thoun upadi paum ma 16 ka ji ba pya hlan che mya di i swae su mu hne tat sa yan a chang ma shi chi မရှ <mile> ိမပြောင်းနိုင်သည့်ဖြစ်စီနှင့်ဆက်လင်းသောအယောင်းဝယ်ပရိညင်ကိုတိကြားဆောင်ရွက်ပေးရန်ရောင်းသူကဆွဲဆိုသောအမှုသည်တိရမကျင့်ထုံးဥပတိပုံမှ16ခါကြီးတွင်အကျုံးမဝင်သောအေဂျီမတ္ထာယီနှင့်အာမစ္စာပါနှင့်အမှုတွင်စီရင်ထုံးဖွ ệt ထားသည်ကိုတွေ့ရှိနိုင်သည့်တို့ရာတွင်ရခုအမှုမှာကဲ့သို့ဝယ်သူကဆွဲဆိုသောအမှုသည်တိရမကျင့်ထုံးဥပတိပုံမှ16ခါကြီးနှင့်အကျုံးဝင်မဝင် မြန်မာနိုင်ငံတရားစီရင်ထုံးများတွင်ရှာဖွေမတွေ့ရှိရစေ၊ပေါ်ပြပါစီရင်ထုံးတွင်အယောင်းဝဲပရိညင်ကိုတရားဆောင်ရွက်ပေးစေရန်ရောင်းသူကဆွဲဆိုသောအမှုနှင့်ဝဲသူကဆွဲဆိုသောအမှုတို့သည်ကြွယ်ပြာဌာနချောင်းတုံးသက်ထားသည့်ကိုတွေ့ရှိရသည်။အိန္ဒိယနိုင်ငံရှိတရားမှုတ်တော်အချို့ကမူအယောင်းဝဲပရိညင်ကိုတရားဆောင်ရွက်ပေးစေရန်ဝဲသူကဆွဲဆိုသောအမှုသည် တေယမကျင့်ထုံးဥပတိပုံမ၁၆ခါကြီးတွင်အကျုံးဝင်ကြောင်းဆုံးဖြတ်ထားသည်ကိုတွေ့ရှိရသည်မွှိပ်မပြောင်းနိုင်သောပစ္စည်းနှင့်ဆက်လင်းသည့်အยาวဝယ်ဗရိညင်အတိုင်းဆောင်ရွက်ပေးစီလိုမှုမှာမွှိပ်မပြောင်းနိုင်သည့်ပစ္စည်းနှင့်ဆက်လင်းသောအခွင့်အရေးကိုအဆုံးအဖြတ်ပေးရန်အရေးဆိုသောအမှုဖြစ်ကြောင်းရုံမားဖွဲ့မှရှိချေမွှိပ်မပြောင်းနိုင်သည့်ပစ္စည်းနှင့်ဆက်လင်းသောအยาวဝယ်ဗရိညင်အတိုင်းဆောင်ရွက်ပေးစီလိုမှုသည် ရေမကျင့်ထုံးဥပဒေပုံမ၁၆ဂါကြီးနှင့်အကျုံးဝင်သည်ဖြစ်၍ရင်းဆွဲဆို့မှုကိုပစ္စည်းတရားအရ၌အမှုတံပိုးအရာစီးရင်ပိုင်ခွင့်ရှိသောတရားရုံးတွင်ဆွဲဆို့ရမည်ဖြစ်သည်။လျှောက်ထားသူ၏ရှေ့နေကလျှောက်ထားသူသည်ရံကုန်မျိုး၌နေထိုင်လျက်ရှိပြီးရံကုန်မျိုး၌ပင်အလုံလောက်ကံလျက်ရှိခြင်းကြောင့်ရံကုန်တိုင်းတရားရုံး၌သာဆွဲဆို့ရမည်ဖြစ်ကြောင်းတင်ပြသည်။ တရမကျင့်ထုံးဥပဒိပုံမှ20ခါးကြီးကိုအခြေခံ၍တင်ပြခြင်းဖြစ်သည်ပုံမှ20တွင်ဤပုံမှပါပြဋ္ဌာန်းချက်များသည်ပုံမှ16အပါဝင်ရှေ့ကလာသောကံတသက်ချက်များကိုအထောက်အထားပြုရမည်ဖြစ်ကြောင်းပြဋ္ဌာန်းထားသည့်ဖြင့်ပုံမှ16ခါးကြီးပါပြဋ္ဌာန်းချက်တို့သည်ပုံမှ20ခါးကြီးပါပြဋ္ဌာန်းချက်တို့ကိုလွှမ်းမိုးသည်လျှောက်ထားသူဤရှေ့နေကလျှောက်ထားခံရသူဆွဲဆိုသောအမှုကို တေယမခြင်းထုံဥပရိပုံမ၂၀ခားငယ်ရရန်ကုန်တိုင်းတရားရုံ၌သာဆွဲဆူရမည်ဖြစ်သောတင်ပြခြင်းမှာအယောင်းဝယ်ပရိညင်စာချုပ်ကိုရန်ကုန်မြို့၌ချုပ်ဆိုခဲ့ခြင်းစာချုပ်အပိုင်ငါတွင်ဂရီးပြက်ွက်သူကဆရန်ငွေတဆကိုပေးလျော်ရန်နှစ်ဦးနှစ်ဖက်သဘောတူညီထားခဲ့ကြခြင်းစာတိတို့ကိုယဉ်ညွန်းကတင်ပြလျှောက်ထားခြင်းဖြစ်သည်လျှောက်ထားခံရသူသည်အဆိုလွှာတွင်ရော်ကြီးရလိုကြောင်းတောင်းဆိုထားခြင်းမရှိချေ နအူသဘောတူဂရိစာချုပ်အတိုင်းအချင်းဖြစ်အိမ်နှင့်မျိုးကိုရောင်းချသည့်စာချုပ်ချုပ်ဆိုပေးရန်တောင်းဆိုထားသည်ဂရိတစုံတရားယားထားသူတအူသည်ရှင်ဂရိအတိုင်းဆောင်ရွက်ပေးစေရန်အရေးဆိုခွင့်ရှိပေသည်ရှင်အရေးဆိုခွင့်မှာဂရိအတိုင်းမဆောင်ရွက်ခြင်းကြောင့်ရော်ကြီးတောင်းဆိုခွင့်နှင့်ကွဲပြားခြားနာသည်ရှောက်ထားခံရသူဆွဲဆိုသောအမှုမှာရော်ကြီးရလိုကြောင်းဆွဲဆိုသောအမှုမဟုတ်၍တရားမခြင်းထုံးဥပဒေ ပုံမှန်20ခန်းငယ်တွင်အကျုံမဝင်ချေအချင်းဖြစ်အဆောင်းအောင်းနှင့်မြေမှကလောမျိုးတွင်တိရှိသောကြောင့်ရှင်အိနှစ်မြေအယောင်းဝယ်စားသောမှတ်ပုံတင်သည့်ကိစ္စကိုရှမ်းပြည်နယ်တရားရုံးဤစီရင်ပိုင်ခွင့်ဒေတာအတွင်းကြာရောက်သောကလောမျိုးနယ်မြေစီရင်ဥစည်းထာနာတွင်ဆောင်ရွက်ရမည်ဖြစ်သည့်အလျောက် လျှ <music> ောက်ထားခံရသူ၏ဆွဲဆိုမှုကိုရှမ်းပြည်နယ်တရားရုံးတွင်စစ်ဆေးစီရင်ပိုင်권ရှိចောင်း送ပြထားသီမှတဘာဝကြပြီ။ထို့ကြောင့်စီရင်ပိုင်권နှင့်ဆက်လင်း၍ရှမ်းပြည်နယ်တရားရုံး၏កောက်ယူ送ပြချက်မှမှာွွင့်သည်ဟုမဆိုနိုင်ပေ။ရှမ်းပြည်နယ်တွင်ကာလအစည်းကမ်းသက်အာဥပဒေအာနာတရားမှုမရှိ၍လျှောက်ထားခံရသူဆွဲဆိုသောအမှုသည်ကာလအစည်းကမ်းသက်ကြော်လွန်ခြင်းရှိမရှိအဆုံးအဖြတ်ပေးရန်ပြေတနာမပေါ်ပေါက်ပေ။ အရေငြိအိုပရီဒီရှမ်းပြည်နယ်တွင်အာနာတယမှုမရှိသည်ဖြင့်ဤအမှုကိုရှမ်းပြည်နယ်တရားရုံး၌တရားစွဲဆိုခွင့်ရှိမရှိနှင့်ဆက်လင်း၍လျှောက်ထားသူဤရှိနေကအငင်းမပွားလိုတော့ကြောင်းတင်ပြတော့ကြောင်းဤပြေတနာကိုအစုံးအပြည့်ပေးရန်မလိုအပ်တော့ပေ။လျှောက်ထားသူဤရှိနေကငင်းချက်အမှတ်၅မှကရီးစာချုပ်ကိုဖျက်ကြည့်ုံများဖြင့်အစုံးအပြည့်ပေးနိုင်ကြောင်းထင်ရှားနေပါလျက်နှင့် မိသူကဂရိပြက်ွက်ကြောင်စစ်စေးပြီးမှအဆုံးအဖြတ်ပေးမိဟုအမိတ်ချမှတ်ထားခြင်းမှငင်းချက်နှင့်ဆုံးဖြတ်ချက်တလွဲစီဖြစ်နေ၍မှားတွင်ကြောင်အယောင်းဝယ်စာကျုပ်တွင်ဂရိပြက်ွက်သူမှဆယံငွေဤတဆကိုပေးလျော်ရန်တဘောတူညီခဲ့သည့်ဖြစ်၍လျှောက်ထားခရန်အတူသည်ဆယံငွေဤတဆရလိုမှုသာဆွဲဆိုရမည်ဖြစ်ကြောင် အချင်းဖြစ်အိမ်နှင့်မြေကိုရောင်းချစေရန်စွဲဆိုထားခြင်းမှမှမာရင်ကြောင့်အကျယ်တဝင့်တင်ပြလျှောက်လဲသည်။ညင်းချက်အမှန်ငားမှဂရိစာချုပ်ကိုဖတ်ရှုလေ့လာခြင်းနှင့်အဆုံးအဖြတ်ပေးနိုင်ပေသည်။လျှောက်ထားသူနှင့်လျှောက်ထားခံရသူတို့ချုပ်ဆိုသောပဋိညာဉ်စာချုပ်ကိုအခြေပြု၍လျှောက်ထားခံရသူသည်စေရန်ငွေတဆကိုရလိုမှုစွဲဆို권ရှိပေသည်။ တွေအရွဲရင်းတို့ဆယံွယ်ဤတဆကိုရာလိုမှုဆွဲဆူခွင့်ရှိုံမျှဖြင့်အယောင်းဝဲပရိညင်အတိုင်းတီချ်ဆောင်ရွက်ပေးစီလိုမှုဆွဲဆူခွင့်မရှိတော်ပြီဟုဆိုနိုင်မိမဟုတ်ချေ။လျှောက်ထားသူသည်လျှောက်ထားခံရသူအားအချင်းဖြစ်အိမ်နှင့်မြေကိုတန်ဘိုးငွေ8900000ကျပ်ဖြင့်ရောင်းချရန်တဘောတူညီခဲ့သည့်အတိုင်းအယောင်းဝဲစာချုပ်ချုပ်ဆိုပြီးရန်တာဝန်ရှိပေသည်။ရင်းတာဝန်မှ အရောင်းဝယ်ပြုလို့ရန်ဗတိုင်းရှင်စာချုပ်ကိုချုပ်ဆိုသည့်နှစ်တပြိုင်နက်ပေါ်ပေါတော့တာဝန်ဖြစ်၍ရှင်းတာဝန်ကိုရွှေကြည်နှစ်ဖလှယ်၍ရနိုင်မည်မဟုတ်ပေ။ဤစင်ချက်ကိုအစုံမတတ်မီမှတ်ချက်ပြုလိုသည့်မှာလျှောက်ထားခံရသူကအစိုးရလွှာအပိုင်ခွင့်တွင်မိမိပေးရန်ကြန့်ရှိသောငွေကျပ်6000အပေါ်ရုံးခွန်ထမ်းဆောင်ចောင်းပေါ်ပြတ်ထားသည့်ကိုတွေ့ရှိရသည်။ရုံးခွန်အုပ်ပဒေပုံမှခွင့်30ကကြီးအရာ ရေနှင့်အဖို့ဆာနာဖြစ်သောငွေကျ9,000ခုနှစ်အပေါ်တွင်ရုံးခွန်ထမ်းဆောင်ရမည်ဖြစ်သည့်ထို့ကြောင့်လိုအပ်နေသောရုံးခွန်ကိုရှမ်းပြည်နယ်တရားရုံးကထပ်မံကောက်ခံရန်ဖြစ်သည်အထက်ဖော်ပြပါအကြောင်းများကြောင့်ဤပြည့်စုံမှုကိုစျေးနှစ်တက ्वा ပလက်လိုက်သည်ရှီနေကားကိုကျက်150သတ်မှတ်သည်